မျိုးကဆိုင်ကယ်ကယ်ရီတုတ်တုတ်သုံးဘိန်းဆိုင်ကယ်နဲ့လိုင်းကားတွေပြည့်စုံမှုများပြားလာတာဟာခီးသွားပြည်သူတွေအတွက်အဆင်ပြေပေမယ့်အနည်းလုံသားတွေဖြစ်တဲ့စိုက်ကားဆရာတွေအတွက်အလုံးလက်မဲ့ဖြစ်ရမယ့်အခြေအနေနဲ့ကြုံတွေ့နေရတာပါဒီလိုအခြေအနေတွေရှိနေတာကြောင့်စိုက်ကားဂိတ်တွေလိုအခြားရင်လိုင်းတွေကိုလည်းလိုင်းစင်တွေစနစ်တကျဂိတ်တွေနဲ့စစ်ဆေးကြီးကြပ်ပေးဖို့လိုနေတယ်လို့အနည်းလုံသားတွေကတောင်းဆိုမှုတွေရှိနေတာပါဟိုကခဲရီရပလို့တော့သုံးဘိန်းတွေပေါ်လာသုံးဘိန်းပေါ်လာခွေးကြီးတွေခွေးကြီးတွေပေါ်လာတယ်ဟာကျတယ်ဓာတ်ပေါ်လာတော့ဆိုင်ရီနည်းနည်းဓာတ်ပေါ်လာတော့ဒါတရားမလို့ခဲရီပြီးတော့သောင်းဒီတော့သောင်းဒီကပိတ်ဆီပြီးတော့ဒီစားကားတွေတော့တော်တော်ရှိတော့ဘလို့ကအစီပြီးတော့ဘီသားစုအစီပြီးတော့ဒီလိုလောက်ကြတယ်အစီပြီးကြတော့ပေါ့ဆိုင်ခဲကြီးမိုးကြွားတာပေါ့ဓာတ်ရီလည်းကြွားပြီးတော့ခဲကြီးနဲ့ပေါ့ခဲတင်ရချခဲကြီးလည်းလောက်ပေါ့ကျွန်တော်ကအခုလာတယ်အော်ခေးမဟုတ်ဘူးတော့ကျွန်တော်ဖတ်တာလည်းကောက်တယ်တော့ခေးလေးစီးရလူတွေခေးလေးစီးရတယ်လူတွေကတို့ရင်းလာတယ်လူတွေကဘောကဘောကချာတာဝိုင်းဘောကလူကိုင်းတွေကလည်းလောက်ကြည့်လို့ခိုင်းတာစီးပြီးတော့တို့လည်းမြောက်ဆိုရှာတာပဲဟုတ်ပါလားစီးနေကန်လေးနဲ့အားလို့လာလို့ဒါအပြင်ဗကုမျိုးကစိုက်ကားဂိတ်တစ်ကိတ်မှာအရင်ကစိုက်ကားအစီးရရာနဲ့ချီရှိခဲ့ပေမယ့်လက်ရှိမှာအစီး20ကျော်လောက်သာရှိတော့တာဖြစ်တဲ့အပြင်တခြားရှင်လိုင်းတွေနဲ့သုံးပြီးဆိုင်ကယ်တွေကစိုက်ကားဂိတ်ရှိတဲ့ခီးတဲလူတင်တာတွေရှိနေတာကြောင့်အချင်းချင်းပြဿနာတက်ရတာမျိုးတွေလည်းရှိနေတာလည်းဖြစ်ပါတယ်။ဒါကနေကမဲ့ဆိုရင်စိုက်ကားအစ်မနေရတော့ပါပဲ။နေရတာနေတယ်။ဘယ်လိုလဲ။ဘုံမင်းတို့ခါကြကူးလို့ပါပဲ။ဘာလဲ။ဘုံကကကျူးဘုလိုကောဒီထဲမှာတော့အခုတော်တော်များများတွေ့ပါတယ်ဆိုင်ကဆိုင်ကားနဲ့ဘေးတွဲတာလေးအဲကောင်လေးတွေတော့တော့ဘူးဗျာဆိုင်ကားနဲ့တွေ့သက်တာတော့ဆိုင်ကားနဲ့အဲကောင်လေးလိုင်စင်ပေးမယ်ဆိုကိုကောင်းတော့ဘူးတော့တနေ့ကအခုတော့လိုင်စင်နဲ့ဒါဂိတ်နဲ့လက်ယူရဲလက်ယူရဲနေတယ်လိုင်စင်တစ်နေ့တစ်ခါဝင်ရတယ်ဟိုတော့မေးရတာရောသူကဂိတ်နဲ့မရိုးတော့ဘူးဗျာဒါလို့ဆိုင်ကားလေးရှိတယ်ဒီကောင်နဲ့မရှောင်တော့ဘူးတကယ်တမ်းကောက်တင်တာဆိုင်ကားနဲ့တော့သူ့ကိုဆိုင်ကားသွားခြင်းဟောအားမရောက်တာဒီကိုရောက်တယ်ဒီကောင်နဲ့အဲကောင်လေးဆိုရင်တယောက်တစ်ခေါက်တန်းနေပါလား။ဟောလေတယောက်200လောက်ဆိုတော့ဟောရက်ရှိကြတယ်နော်။အခုလို့အနည်းစိုက်ကားဆရာရဲ့အလုပ်အကင်ပြဿနာဟာနေရာအနှံ့ပြားမှာဖြစ်ပွားနေတာဖြစ်တယ်လို့ရန်ကုန်မြို့ပတ်ဝန်းကျင်တခြားမြို့တွေမှာလည်းကြုံတွေ့နေရတာဖြစ်ပါတယ်ခင်ဗျာ။